Yeah.
ကောင်းမြတ်တော်မူခြင်းအအောဝေကောင်းတဲ့ဂတိတစ်ခုချင်းစီမျိုးအမြဲမပြတ်မကွက်မဲ့ပို့ဆောင်ပေးတဲ့တစ္ဆာရှိတော်မူဖျားခင်ဖြစ်တော်မူခြင်းများအတွက်ဂျေဇူးတင်ခြင်းနဲ့ဂုံပြုခြင်းချီးမွမ်းခြင်းအလုံးစုံလို့ပြန်ပေးအပ်တယ်ချီးမွမ်းခြင်းရောက်ရင်လည်းကောင်းချီးပေးလက်ကိုယ်တော်ဂျေဇူးတော်ထံမှာသာသမီတယောက်ချင်းစီကိုအချိန်နဲ့အမျိုးမျိုးလောကကြီးမှာအပြောင်းလဲတဲ့အမျိုးမျိုးရှိမယ်လ